တစ်ခါတော့ကအမျိုးသားတယောက်ဟာသူ့ရဲ့အမျိုးသမီးနားလေးတယ်ဆိုပြီးတော့တန်တရားရှိလာပါတယ်။ဘာကြောင့်လဲဆိုတော့သူပြောလိုက်တိုင်းသူ့ရဲ့အမျိုးသမီးဟာသူ့ကို response မလုပ်ပါဘူး။သုံးပြန်မှုတွေမပေးပါဘူး။ဒီတော့သူကသူ့ရဲ့အမျိုးသမီးဟာတကယ်နားလေးနေလားနားမလေးဘူးလားဆိုတာကိုသိချင်လာပါတယ်။တိုက်ရိုက်မေးလို့ရှိရင်လည်းအားနာတဲ့အတွက်သူဟာဘာလုပ်တယ်လဲဆိုတော့သူ့ရဲ့ family doctor နဲ့တွေ့ပြီးတော့တွေ့ပါတယ်။သူရဲ့မိသားစုဆရာဝန်ကဘာအကြံဉာဏ်ပေးလဲဆိုတော့ခမည်းရဲ့အမျိုးသမီးကိုနားလေးမလေးသိချင်ရင်ပေး40လောက်ကနေပြီးတော့ခမည်းပုံမှန်အတန်အတိုင်းစကားပြောကြည့်သူတုတ်ပြန်လာသလားမတုတ်ပြန်ဘူးဆိုလို့ရှိရင်ပေး30ကနေပြောကြည့်မတုတ်ပြန်သေးဘူးဆိုလို့ရှိရင်ပေး20 10ပဲပြီးရင်နောက်ဆုံးကတ်ပြတော့ပြောကြည့်သူကတ်ပြတော့ပြောမှ respond လုပ်တယ်ဆိုလို့ရှိရင်တော့တေချာပေါ့ခမည်းရဲ့အမျိုးသမီးနားလေးနေပြီဆိုပြီးတော့ပြောလိုက်ပါတယ်ဒီတော့အဲ့ဒီအမျိုးသားဟာအဲ့ဒီအတိုင်းလုပ်ကြည့်ပါတယ်။သူ့ရဲ့အမျိုးသမီးဟာမိဖို့ကြောင့်လဲမှာထမင်းဟင်းချက်နေတော့သူဟာပေ40ကနေပြီးတော့ပုံမှန်အတန်နဲ့လှမ်းပေးလိုက်ပါတယ်။ဘာဟင်းနေချက်နေတာလဲလို့လှမ်းပေးလိုက်ပါတယ်။သူ့ရဲ့အမျိုးသမီးကလုံးဝ response မပေးပါဘူး။ဒီတော့သူဟာပေ30ကနေပြီးတော့မေးတယ်။ဘာ response မှမပေးဘူး။ပေ20 7 not အနမ်းကပ်ပြီးတော့မှဘာဟင်းချက်နေတာလဲလို့မေးတော့မှသူ့ရဲ့အမျိုးသမီးကဘာပြောလဲဆိုတော့မင်းကငါပြန်ပြောနေတာ9ချိန်ရှိပြီမင်းဓာတ်ဝတ္တံမကြောက်ဘူးလားဆိုပြီးတော့မှပြောလိုက်တော့မှ तू နားလေသွားတာကဘာလဲဆိုတော့တကယ်တမ်းနားလေးနေတာက तू အမျိုးသမီးမဟုတ်ပါဘူး तू ကိုယ်တိုင်ပါပဲဒီအကြောင်းအရာကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ဘသူပြဿနာထက်နေရလဲကိုပြဿနာတက်နေတာလားဒါမှမဟုတ်ကိုနဲ့နေတဲ့လူဟာပြဿနာတက်နေရလားစဉ်းစားပါတခါတလေမှာကိုပြဿနာထက်နေတာကိုတခြားသူပြဿနာတက်နေတယ်လို့ကျွန်တော်တို့ထင်တတ်ပါတယ်။ဒီတော့ကျွန်တော်တို့အရင်ဆုံးစဉ်းစားရမှာကပြဿနာတစ်ခုဖြစ်နေပြီ။ဒါမှမဟုတ်အဆင်မပြေတဲ့အရာတစ်ခုခုရှိနေပြီဆိုလို့ရှိရင်ဘယ်သူမှားနေတာလဲ။ဘယ်သူပြဿနာတက်နေတာလဲစဉ်းစားပါ။အဲ့တော့သူပြဿနာတက်နေတာဆိုလို့ရှိရင်တော့ကျွန်တော်တို့ညှိနှိုင်းယူလို့ရပါတယ်။သူ့ကိုပြင်ခိုင်းလို့ရပါတယ်။အဲ့လိုပဲကိုပြဿနာတက်နေတာဆိုလို့ရှိရင်တော့ကိုပြင်လို့ရပါတယ်။အဲ့လိုမဟုတ်ဘဲနဲ့ကိုပြဿနာတက်နေတာကို तू ပြဿနာတက်နေတယ်လို့ထင်ပြီးတော့မှ तू ဟာတခုလွဲနေလို့ထင်ပြီးတော့မှပြဿနာရှာနေမယ်ဆိုလို့ရှိရင်ပြဿနာပေါ်ပြဿနာထက်တတ်ပါလိမ့်မယ်ကျွန်တော်ဆိုလို့ရှိရင်ဒီ family coaching နဲ့လုပ်တဲ့အခါမှာမိဘတွေကကျွန်တော်ကိုဘာလာပြောကြလဲဆိုတော့ကျွန်တော်ရဲ့သားလေးကျွန်တော်ရဲ့သမီးလေးကမလိမ္မာဘူးပြောပေးစမ်းပါကျွန်တော်ကိုဟာကျွန်တော်တို့အစားပြောပေးစမ်းပါကျမတို့အစားပြောပေးစမ်းပါဆိုပြီးတော့လာပြောတာရှိတယ်ကျွန်တော်အဲ့ဒီလူငယ်ကို coaching session လုပ်လိုက်တဲ့အခါမှာတကယ်တမ်းပြောရရင်အဲ့လူငယ်ကမှားနေတာမဟုတ်ဘဲနဲ့မိဘတွေကမှားနေတာလဲကျွန်တော်တို့တွေ့ရတတ်ပါတယ်ဒီတော့ကျွန်တော်တို့ဇင်းမြစ်ကိုစဉ်းစားပါဘယ်သူမှားနေတာလဲကိုမှားနေတာလားသူမှားနေတာလားဒီအကြောင်းအရာကနေပြီးတော့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိဆွေဟာအကျိုးတစ်စုံစီရာရလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုကိုအဆုံးတရားကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အကယ်၍ဒီဗီဒီယိုဟာလူငယ်အတွက်မိဆွေအတွက်အကျိုးတစ်စုံစီရာရတယ်ဆိုလို့ရှိရင်တော့ like and share လုပ်ပေးပါဦး comment မှာလည်း yes လို့ရေးပေးပါဦးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကုညံလေးအောင်ပါ